边来呀，我们这个，嘿，问嘛，哎，哎，对，问，来嘛，不是帮骗。可能来呀，我们去花里的路片呀，过去拉瓦拉的。明个老百姓，看问你的相互吧。哦。那也得别过呢，心里得了了。哎呀，他太大金砖了，你说的明里包公明天就要有呗，好给。Hello, my name is Nancy. I'm going to leave that home. I'm not going to leave that. I'm not going to leave that. We will why? Don't call it. Okay. Welcome back, ba. Sorry, ba. I need my account to buy a solution. Oh.นี่เข้าเว้นเลยเนาะแต่ถ้าเรื่องโซลูชันออกมาโพสต์เต็มเดียวยังรู้ยากมันเน้นสิมันเน้นสิยากกดมันเน้นสิต่อยเออที่แต่ถ้าเป็นสีโซลูชันออกมาเน้นสองกว่าเราชี้เจ้าดูไปเราโซลูชันเอาโพสต์เต็มที่ยังนี้ยังไม่ที่ยังนี้ยังที่ยังไงยังส่งจุดมาละไอ้ลูกยังรู้ยากไปเขาทำนี้ยังเนี่ยคุณมีสเปนในโซลูชันอะไรเจ้าอะไรยังถ้าลีดยาจ้ารอไลฟ์มายังว่าเป็นสิ่งที่เราเลยสอเออมาดูเดี๋ยวไปที่อันนี้ไลน์ลีอาจ้ารอสาลีอาชาลูกจะยังจะเทนนะเทนลูรีเวทว่าได้เออยังมาลีรู้เชี่ยกงเชี่ยกงเชี่ยเข้าตรงเอาไว้พี่ๆโซลูชันเนี่ยแต่ตัวเอต้าออกที่มาวะสเปนบีเมอมารู้ว่าชีลูมีอัตุดาวะนะเออเทจิเมย์ยังมาวะเขาแต่ยังจะมีชีบาวนะคุณจะเมย์คุณดูท่าจะรู้เอามาวุฒาจะรู้เขาเองอะแล้วก็ยังบ่มีชีบาวเลลลี่เบย์ยังมาวะแล้วล้อเสร็จที่เนี่ยเขาเองอะดิทปูเมย์บาวะเมย์สเปนเนี่ยเลลลี่มาเลลลี่บาที่เทจะไม่เว็บอ่ะมาเลยเชื่อเขาตรงอ่ะมาถ้าลียังทารองอ่ะเนเน่ไซส์ก็เชื่อที่จะเขาเนเน่ลิตัวไปถ่ายยังเชื่อมาสู้อ่ะมาเนี่ยเรามาไอ้ยังเอาปงจ้าในรูลีเนเน่ลิตัวถ่ายเนเน่ก็จริงเปลี่ยนที่เนเน่เปลี่ยนถ่ายบอกเนาะถ้าสู้ลูกเชื่อตอนมีโอจูเนี่ยก็ที่ชิมเป็นเนี่ยเลยมีโอจูเนี่ยปองเตียเข้าเซย่าคนน่ะใส่แล้วที่วุ่นลุยใหญ่จีไรเนาะอ๋อเมย์เมย์เลยเนาะกูจะแต่ยาลีวุ่นเลยวุ่นลุยใหญ่โน่นโน่นมาอามาจีอันยี่ไลน์อันยี่ไลน์ตีแต่จะเทจินยังเนี่ยเลลี่อันยี่ไลน์จะโชยูโชยตายอ๋ออัศะอัศะอ๋อเตชาลีไซจีใครมีโชยถ้าอะแต่ย่าชอบเสียจ๋อแล้วที่วุ่นลุยใหญ่เนาะไซจีจีจีไปเมย์เมย์เตเตลี่อะไซแต่ย่าชอบเสียแต่ย่าชอบเสียจ๋อแล้วที่วุ่นลุยใหญ่เออตัวก็เอเชียจ้ารอมาชิมยาสิเราอยู่ลงว่าเม็กซิกว่าเอเชียเนาะจะเทก็มาเออเนาะไม่คู่จะเข้าเลยยินซีเนี่ยไปทับไปแล้วไหมเนาะยินซีเนี่ยไปทับไปแล้วไหมน้าจะเข้ามาแต่ยินแต่ไหมคู่มันแต่ทับยินซีเนี่ยไปทับไปไหมตัวก็พาตาเลยสุรสเปนดิจิตอลสเปนดิจิตอลสเปนมาหอบูดิจิตอลสเปนมาหอบูว่าชีโร่ลูอัตามีทูทูจ้วยจ้วยลีทูเลยอัตาทูเลยเออเนาะสเปนสเปนออกมาหรือไม่โชว์ยาสเปนถูกอาการนะจะเทโก้จะตั้งลีทางเนี่ยมาไงอ่ะเนาะแต่พ่อเตะสิที่รู้อันยังไงพ่อเตะสิไปเชียร์มาพ่อเตะสิลองสตงไงอ่ะปีลุยอ่ะจำผมได้จำผมรู้ทีจะเข้ากันเราไปรู้เยอะมาเลยอามาโชว์ยงอัดเต้นในโชว์ท้ายที่สีโมโลไม่เสร็จเนาะที่สีไม่เสร็จโมโลอาซาบายโมโลเสร็จลีไงอ่ะเนี่ยยังไปทายเราชิดเข้ากันเลยเนาะจะเข้าใจเนาะยังมาเรื่องสีมีอะไรอู้ดีซาดีอ่ะเวียร์อ่ะชาลุคัลลุสีมีอะไรสูบอยู่ดิจิตอลสเปนทำไม่好吧不อินโชว์ยาสเปนถูกละยังมาเลยรู้เนาะแต่เทลตั้งลีเราไงอะปังกูจะเอียคลีเราไงใจด่าได้เงี้ยย้อนลุ่มยังต่ออยู่ในนู้นแต่เทลอยู่ซุ่มนั่นเทลเวเร่ตุ่มมาเมนเนสออมลีวิทายอันนั่นลีอยู่ไหมเนาะไอ้รอมลีวิทายอันนั่นลีอะไรงาเทลไปจานาลีอะแต่ยังแต่เทลไปไอ้รอใจด่าลีตุ่มอยู่ทางมาเลยรู้เราว่าน้องน้ำยาจะทำอันนี้ส่งตั้งชื่อทางตั้งกูเราอย่างเนี่ยกว่าเลตินิโออัตตาโยเนาะสเปนตาดิจิตอลสเปน
အပားတွေမဟုတ်ဘူးเนาะမေဦးခင်မေဦးခင်ဒါလေးယူမယ်เนาะဒီမှာကိုင်းလာတယ်ဒီမှာတိတ်ကောင်းတဲ့ထဲဒါလေးတစ်ထည်စီလားတရံကိုတစ်ထည်ပဲပါမယ်အဲ့တော့ငလေးဝှက်ထားတဲ့ဟာလေးပဲများတာမို့လို့ဝှက်ထားလိုက်လက်လက်ဝင်းနဲ့ဝှက်ထားတာလေးရမယ်เนาะအဲပြီးတော့ຫນွေဦးခင်ကလည်းဝှက်ထားတာလေးယူမယ်ကိုင်းထားတာလေးမရတော့ဒါလေးအားလာရင်တော့ငလေးလေးဇာရာခံဝင်လေးနဲ့အောင်တူတာဒါအားလာအပြာရောင်လေးပြောပြီးတထဲပဲပါလို့ဒီဇိုင်းတမျိုးဒီမှာနားမှာထိတ်ထားရတယ်လားဒီဇိုင်းတမျိုးကိုတထဲပဲပါရနော်14500လင်းထက်ထက်ဦးကအနက်ရောင်လေးယူမယ်အဲ့ဆိုအနက်လေးကနောက်ထပ်တထဲပဲရတော့မယ်အမအရောင်လေးကြီးကြပါမယ်ညီမလေးတို့14500နော်အတွေးမမနဲ့ရိုးရိုးစပန့်နော်ဒီဂျိုင်းညဝဲစပန့်ဒီဗာလဲ Indo Digital Indo စပန့်နေတော့မှတထဲချင်းဆို73 45ဒါအမက Digital Indo သားမဟုတ်ဘူးနော်ဝိတ်ပါတယ်အသားထူထူတွတ်တွတ်ဤတုံတုံလေးမှာတွဲကြနေတယ်ဟုတ်ဒါလေးကအပြန်ရောင်လေးပြောပြပါဒါလေးကတော့အမကပန်းရောင်လေးပြောပြနော်အာဤငိမ့်ဤငိမ့်တက်ဝှက်ထားတာလေးရမယ်နော်အဲ့ဆိုအမကဇန်နာလေးကတရောင်တစ်ထည်မို့လို့ဇန်နာလေးကြီးကြပေးမယ်အဲ့တော့နင်တို့ကငါလိုပဲလားမထုတ်ရလားမဟုတ်ပါဇာလေးယူပါလားအပြာလေးလိုက်အာဤငိမ့်တက်ရမယ်အနက်ကုန်ပြီနော်အနက်မရှိတော့အမလေးကမအောက်ကပေါ်နေလားမပေါ်ဘူးနော်ဆက်နေပါတော့ဒါလေးကအကြာရောအကြာလေးရမ်းလာပါတယ်အရမ်းကိုလာပါတယ်ဒီဟာလေးဟိုအပါမဟုတ်ဘူးနော်ဒါလေးသားတော့အမောက်ပန်းရောင်လေးပြောပြီးတစ်ထည်စီပဲပါမှာနော်တရောင်ဒါလေးလာခဲဆပ်ပေါ့လေးဒီမှာ Channel logo လေးနဲ့တူတယ်မဟုတ်ဘူးနော်ဒီမှာခဲဆပ်ပေါ့လေးနဲ့ပြလိုက်ဒါလေးကညီမလေးတို့ရောက်တော့ကြိုက်တဲ့ဆင်လေးတွေ့ယူထားပါအမကတော့ဒီပုံလေးတွေကိုဇာတိုက်ချုပ်နေအောင်ပါပဲဒါပေမဲ့အခုထုတ်တဲ့အစင်ဒီအစပေါ့နော်ဒီဒီအကြောင်ဒီအစင်နောက်တစ်ခေါက်မပါအောင်14000နဲ့မှ900ပါ145ပါနော်ဟိမန်တစင်ဟိမန်တစင်ကအပြာရောင်လေးယူကြိုက်ရင်စဉ်းစားမနေနဲ့နော်သူများလက်ထဲပါသွားမယ်ဒါလေးကအမောက်ခဲခဲခဲဒါလေးကပန်းရောင်ဒါလေးလာရဲ့ဒီမကြီးရောလိမ္မော်ရောင်လေးအစင်လေးကစန်းစန်းလေးနော်ညီမလေးတို့ဒီဟာညဝေးထုတ်တဲ့စပန်နေမဟုတ်ဘူးနော်စပမ်ချီတချို့ဟာဆိုဝါချီတွေတောင်ပါတယ်အဲ့တော့ဒါလေးယူချင်အမလိမ္မော်ရောင်လေးကြောပေးပါပေါင်150မကောင်းတော့160ကြော်ထိတော်ပါတယ်ရှင်နော်ဒါလေးယူမယ်ဆိုလိမ္မော်ရောင်လေးကြောပေးပါဒါလေးကဒီမှာဒါလေးကပါစိမ့်ကြရောင်လို့ပြောပြီးနော်စိမ့်ကြဤခိုင်းနဲ့ခဲရောင်လေးယူမယ်ရော့မပေးလိုက်ရင်ချိတ်ထုတ်ပြောတဲ့တက်လိုက်နော်ဒါလေးကလိမ္မော်ဒါလေးကလည်းမတို့စိမ့်ကြရောင်လေးပြောပြီးနော်ဒါလေးဆိုလဲလားကဲလို့ကွာတင်အလိုက်နော်ခီးသွားလို့ vacation ဘာညာသွားတယ် holiday ဘာညာဖညာဘာညာခွကွာအဲ့လိုမျိုးဆိုလဲဝတ်လို့လာတယ်ဒါလေးကတော့မတို့စိမ့်ကြရောင်လေးပြောအောက်ကကျတော့အညိုရောင်လေးနဲ့ဒါလေးကလိမ္မော်ခုနကလေးပထမအောင်ဆုံးအနက်လေးအဲ့နက်လေးရပဲ96000တရောင်နဲ့အများကြီးပါလို့မနာဝတ်ကြလေရမို့တော့ဝစ်လိုက်ဝစ်လိုက်ချွတ်လိုက်လုံနေမှာဆိုတော့ထဲတစ်ခုပဲပါတာလေးမို့လို့လေနော်တောင်း4500ပါအားလေးနေခုနကယူထားတရားလားဟုတ်တယ်ဒါလေးလာရဲ့ဒီမှာအပွင့်သေးလို့ပြောပြီးနော်စိမ့်ကြခြင်းထက်သွားမှာဆိုလို့ဒီမှာဒါဆိုလို့ရှိရင်လို့ဝါချီလို့အသားမျိုးချီခြင်းသားအဲ့လိုပုံစံမျိုးချီခြင်းစပန့်လို့အသားမျိုးတော့နော်တစ်ထည်ကို14500ဒီမှာလေအခုလေဒီလိုခောင်းဝင်အမတ်ဒါအကျိုင်းဒီမှာလေကိုကြီးလိုက်မယ်ဆိုလို့ရှိရင်ဒါไซต์เตยเลยโหลเชียร์ดูๆเนาะอเวอาชีอะอซาบ่เนาะอนันจีนักไก่ควายวันเซตลงจีเนี่ยไอ้จีชุบโววันเซตอซานักไก่ควายเวยินแหละดีโลกาวินชุบยินไอ้นี่นอกแท้ไม่ถั่วปูเนาะนักไก่ควายลงอกုံๆเนี่ยทีอ่ะเอออซาเวยมั้ยဆိုလို့ရှင်น้องญาติတို့အခုဆိုရင်1000นาวินจင်ဖြစ်နေกาวิน4500เนี่ยชุบมาล่ะโอเคအမျိုးဆိုရင်တော့ชุบပေးလိမ့်မယ်အပြင်မှာဆက်ชุบဆိုင်ရောအမဒီกาวินชุบပေးဆိုပြီးတော့4500เนี่ยชุบလို့မရအောင်เนาะโชตันนาเมียอป่วนเตเลยูมั้ยดาลีก็รอมาอวายองเลပြောไปป่ะอวามามีเลเนี่ยขาวินชิ่ญเม็ดสิป่ะขาวินอ่ะชิ่ญเม็ดสิที่หยอกป่ะดาลีอยู่มั้ยဆိုอวาပြောไปเนาะตะยองติแผ่ไว้ป่ะมาไต่ตาตรึงจอซึ้งซ้านนี่ดูมาลาပြီးတော့ติลาဆိုရင်กုံมาดาลีอ่ะแคอาจารย์เลပြောไปป่ะอาจารย์มาเลยว่ะดูรอก็สิดาวเนี่ยคอมเมนต์มาปองหึอีไข่ฮะอีไข่เลมอนอย่างนี้เยอะเนี่ยเวงมาไม่หนีบาเนี่ยดีท้องมาหนีบาญาติมาดีเยอะกูเวงงานเนี่ยเวยอ่ะตัวพี่ว่ามาติ้นอยู่อ่ะซิ้งจ่ายอ่ะมามาดิซิ้งจ่าเนาะဟုတ်တယ်เนาะอืมพี่ว่าซุ้มแช่อ่ะอัววายอย่างนี้ยะมั้ยเนาะเนี่ยอัววาดาเล่ละเอมารุแค่อาจารย์เลยมาโซคิวเล
တကယ်လို့မရရဲ့ဒီလိုတခိုင်းကျိုးဒါတခိုင်းကျိုးပါပေါ့နော်တကယ်လို့တခိုင်းကျိုးမွေးချင်အောင်ကျိုးကိုကျိုးကအရှင်ဖြုတ်လိုက်ရင်ဒီလိုအခုမျိုးလို့ရှင်ပြက်ရှင်ပြက်ပုံစံမျိုးအမောအဲ့လိုမျိုးလဲမွေးရဲဘူးဆိုလို့ရှင်အပေါ်မှာโอเคโอเคတော့နေ AK အပားလေးတွေနဲ့ဗာနဲ့အပေါ်အဲ့လိုလေးထပ်ဝေလေးစောင်းနှင်းထိဝေလို့ရရယ်နော်စူးမြဲချေရအကြားလေးယူမယ်အဲ့တော့ဒီပန်းရောင်လေးရှိသေးရယ်နော်လက်ထဲမှာလောလောအေးတလေးလာရယ်ထည့်လိုက်ငါဘုရဲ့ချန်ရပါအောင်ညံ့တော့လားထည့်လိုက်ထည့်လိုက်ထည့်ပဲပါအနဲ့ရောင်လေးအဲလိုချန်လိုက်အချားလေးကမရှိတော့လောလောဆယ်အမလက်ခဲကင်ထားပြီးပုံပြီသူကဒီကအနောက်ကဖြောင်းနော်အနောက်ဖက်ထင်းတယ်ဟောတူဒီလိုပဲအနဲ့ဖြောင်းလို့အပွင့်ကိုရဲကဒီလိုမျိုးတက်သေးလေးပဲပါမှာရှင်ဘက်လေးနေရပဲအဲ့လေးကအနဲ့လေးပြောပြီးနော်အောက်ကဖြောင်းနဲ့အသားအရန်ကောင်းတဲ့အမတို့ဒီလားစပန်ဟိုလိုမျိုးဒီတဲ့စပန်နာမဟုတ်14500ပါစူမြတ်ချဲပဲအနဲ့အောင်နော်ခလေးရတာဟိုလိုရိုးရဆင်လို့ဆင်းမဲ့အဆင်လို့ပုံစံမျိုးလေးခလေးရင်ကြီးဆိုင်လေးပြောပြီးနော်မျိုးလောက်လေးအဆင်လေးလိုက်တယ်တစ်ခေါက်နော်ဒီမှာရင်ကြီးဆိုင်လေးပြောပြီးပါဒါရလေညီမလေးတို့ဒီလားအမကြီးအမကြီးကျမလေးပြန်ရောက်ဖို့အတွက်ပါတောင်း3500ယူချင်းလဲယူပါတရောင်ကို10တဲ့လိုချင်းလဲမထည့်မရဒီအစရဝယ်လို့မရဟုတ်လားဝယ်ဆိုဒီတစားဆိုတစ်ထည့်ပဲချုပ်လို့ရတာဒီအစင်เนี่ยအမတို့ဒီခါတိုင်းဟို intro စပန်နေလိုမျိုး digital intro သားတွေလိုမျိုးတရောင်အစင်ကို600လိုင်းအလိတ်လိုက်လာပြီးဓာတ်ရဲ့အစသားမဟုတ်ဘူးဒီအစကတစားချင်းဝယ်ရဟုတ်လားဒီတစားအမရဲ့ရောင်း200ပဲအမတို့လည်းပုံမှန်ဖောက်တယ်ပေးလက်လီရောင်းနေတယ်ဒီမှာဟိုတစ်ထည့်တစ်ခုပဲအပြင်းပြရောင်းတာပေါ့အဲ့တော့ဒီအစရလိုချင်လို့ကိုဝယ်လို့မရဒီတဆင်ဆိုတဆပဲပါတဆကိုတထည့်ပဲထွက်တာတကယ်16,900 18,000 လောက်ရောင်းလို့ရတဲ့ပစ္စည်းเนาะအမညီမလေးတို့စိတ်ချင်လို့ဒီဈေးနဲ့ရောင်းပြီးရတကယ်အရင်ကြီးကြိုက်မယ်ဟိုမအိခံရင်းကြီးဆိုင်ရမယ်เนาะဟာလေးရထားတော့ဒီမှာအဖြူအဖြူပွင့်လေးပြောပြီးเนาะအဖြူပွင့်ဟမ်အနက်ပေါ်မှာအဖြူပွင့်လေးစစ်ပြလေးအဖြူပွင့်ဟာလေးကပန်းခရံအစင်လေးလောက်လိုက်တာဟိုတစ်ခေါက်ဖြစ်အရင်တစ်ခေါက်ဖြစ်တော့အစင်လေးပိုလာနောက်တစ်ခေါက်ဒီလိုအစင်ပါရှင်လည်းမပါဘူးเนาะတစ်ခေါက်နဲ့တစ်ခေါက်ဒီဇိုင်းတွေကကွဲလိုက်မယ်ချုပ်ပုံသားတူရင်တူမယ်ဒါလေးကပန်းခရံဒါလေးကအဖြူပွင့်လေး14,000နဲ့မှ500အဲ့မလာလားဒါလေးကခုနအပန်းရောင်လေးအပန်းရောင်ပေါ်မှာအဝါပွင့်လေးနဲ့ဟိုလေးချစ်တာလေးပတူမTang 14,500 ဒါတော့ပါလားဒီ10ရန်လာဟိုတစ်ခါကလေဟို shoulder off လေးတော့ငါဒီကလေးယူထားလိုက်လို့ရှီဝင်းအဖြူပွင့်လေးယူမယ်မလို့မှမပြောရသေးဘူးဒါလေးကအကြံရောင်လေးပြောပြပါဒီအစင်ကအရင်လား brand လေးနဲ့အောင်တူတယ် brand မှာထုတ်တဲ့အစင်လေးနဲ့ကြာလေးလိုက်ကြာရောင်ဖယ်ဒီပဲပါနော်တရားတစ်ထည့်ဖယ်ဒါလေးဘူးတက်လေးလားရေဆိုလေးနော်အနက်ပုံမှာဒီလိုခဲနဲ့ရေဆိုလိုင်းလေးခဲရည်ဆိုလိုင်းဖောက်လေးပါအနက်ရောင်ရင်းကြီးစိမ့်မရှိတော့ဘူးเนาะဖြူပွင့်လည်းမရှိတော့ဘူးเนาะယူသွားပြီเนาะအဲ့တော့အခုပြရလေးရတစ်ချက်လိုက်ကြည့်ပါဒါလေးအော်โอเคရှင်လဲမောင်ကအပြာရောင်ယူမယ်ဒါလေးကပစွန်ဒီရောင်လေးပြောပေးပါအသားရှယ်ကောင်းတာเนาะညီမလေးတော့14,500နဲ့မတန်ဆိုင်တယ်လို့တန်ဆိုင်တယ်လို့သူမြဲချေရရေစိုးလေးယူမယ်မဟွာလေးနေငါမဟုတ်တော့အပြာမရတော့ဘူးရေစိုးလေးမှဒါလေးကပစွန်စီအောင်လေးပြောပြပါ14,000နဲ့မှ900 14,000နဲ့မှ900 145ပါရှင်တထဲ145အလီယာပစွန်ဒီယာအလီယာခရင်လေးချစ်စရာလေးတော့ချစ်စရာလေးတော့အမအကြိုင်မှာပဲအဲ့တော့ဘယ်လိုချစ်စရာလေးရဲ့မလီဖြန့်ပြချင်တယ်เนาะဒီလိုမျိုးကိုမပြချင်ဘူးအရန်လာနေလို့နှစ်မျိုးတော့ဒါဒီလိုခောက်လိုက်ပြရမှာမှာမြတ်ကြည့်အစင်လေးတွေကအလားလေးတွေအဲ့တော့ဒီတိုင်းကြားလိုက်ရမှာနှစ်မျိုးလို့ဖြန့်ကြတယ်နော်ဖြန့်တယ်ကြားတယ်အထင်ချင်းအမလေးခိုင်စင်ဝင်ရခရမ်းရောင်ယူမယ်ဒါ
လေးသားတော့မအနဲ့ရောင်လေးပြောပေးပါအနဲ့ခရမ်းရောင်လေးခိုင်စင်ဝင်ရမယ်နော်ဒါလေးကအနဲ့ပြောပေးပါအနဲ့ရောင်အနဲ့ရုံမဝှထားအစိမ့်လေးလဲရရနော်အစိမ့်ပုတ်လေးနဲ့ချင်းရုံမဝှထားအစိမ့်ပုတ်ကနဲ့ထည့်ရမယ်ဒါလေးကအပြာရောင်လေးပြောပေးပါဒါလေးဆိုလဲအေးရိုးရအစင်လေးလိုပဲစပန်းခါဝင်ဟုတ်တယ်digital into ดามဟုတ်ပါဘူး digital ดามဟုတ်ပါဘူးရိုးရချီစပန်အထူသားအကောင်းလိုက်မှာ1450ပါအပြာရောင်ရမယ်ပြီးတော့ဒီအနက်ရောင်ရမယ် no digital into this is thailand thailand အမေရိုးရချီစပန်အထူသားတယ်မီလာလာဒီစပါအဲကွန်ရလာအလျားကျတော့အဖြူတော့မဟုတ်ပေါ့နော်နို့နေရနို့နေရပေါ်မှာပေတာအဖောက်လေးပေတာလေးပေတာအောင်160ကျော်တီးရပါတယ်အလျားနို့နေရလိုမျိုးဘို့ oh my god နို့နေချောင်လိုမျိုးပေါ်မှာပေတာအဖောက်ကလေးနည်းစကားတွေကလည်းပါဇက်သေးတယ်လုံးဖွေးနေနော်ဒါလေးကနက်ပြရောင်နက်ပြအောင်မှဒီလိုပန်းလေးနဲ့ဒီဆိုင်ရီကဒီမိုက်အေးခမိန်ကဒီလောက်ဖျားရေအောက်ကစကတ်ကအစင်းကြီးလို့အင်ကြီးကအစင်းကြီးမဟုတ်ဖ ೇನೆ နော်အနားလေးနဲ့ဒီမှာပက်တန်လောက်ထုတ်ပြီးထုတ်ပြထားချင်ကြလေးနက်ပြရောင်လေးနော်နက်ပြအောင်မှသူကပန်းလိုင်းဖောက်ဒါကကြတော့မိုးပြလေးပြောပြပါမိုးပြmaxi ဆိုညီမလေးတို့အောက်ထီလုံကချင်းနေစီအောက်ထီအပေါ်တူမဟုတ်ဘူးနော်ပြတော့ခါရှုံနေနေဆိုအပေါ်တင်လိုက်လို့လည်းရရွှေရီဟီရပန်းစီဒါလေးနော်ပန်းစီနဲ့နဲ့ပြဒါလေးကမိုးပြရောင်လေးပြောပေးပါဒါလို့ဆိုလို့ချင်းအပွင့်လေးရှိတာဟမ်မိုးပြရောင်ခဏဒါလေးရှိသေးတယ်နော်ပန်းခရရန်လေးပန်းခရရန်လေးဆိုလည်းအစင်လေးလာအမျိုးလေးက14500ပဲ16000ပေးလို့တော့ဒီလိုအစင်လတ်လတ်လေးဆိုတာရှာဝယ်ရခက်တယ်နော်။ဒါနဲ့အစင်ကြိုးရိုးကြီးတွေဒီလိုမျိုးအင်ဂျီချုပ်ပုံကဟုတ်တယ်လေ။ဒီလိုချုပ်ပုံကမှတော့ဘယ်အစနဲ့နေနေချုပ်လို့ရတယ်။ဒါပေမဲ့ချုပ်ပုံနဲ့လိုက်တဲ့အစဒီဇိုင်းကလိုသေးရဲ့။ဟိုမျိုးခိုင်းချုပ်တယ်လို့ဒီစစ်တဲ့အင်ဒိုအစင်ဟုတ်လား။အင်ဒိုအစင်ကိုဒီလိုပုံစံနဲ့ချုပ်လို့မလောက်နော်။ဒါလေးကပန်းခရမ်းရောင်ဒါလေးကမိုးပြရောင်နောက်မှချိတ်ထားလေးလည်းရသေးတယ်အယုံမဝှက်ထားလေးလည်းရအောင်မယ်အယုံမဝှက်ထားလေးကအနာလေးအစိမ့်ပေါ့ဒါလေးလည်းအချားလေးကြောလိုက်နော်ဒါလေးလာရင်မင်းပတ်တန်လေးရမ်းလာရင်နော်ဒါဆိုမှတို့ဒီလားအသားအရန်ကိုကောင်းတာအော်အသားအထုနော်ဒါလေးကအချားလေးပြောလိုက်အချားဒါဒီဖက်ဟောဒါအချားဒါလေးကမိုးပြရအောင်လို့တေးတေးလေးလိုင်းတက်သေးလားကြာတော့လို့ဝါးနေရလားနင်းမြက်ကအချားနင်းမြက်အချားလေးရမယ်နော်ခလေးကမိုးပြလို့ပြောပေးပါဒီလိုအပွင့်နှုတ်သေးသေးလေးဖြားလေးနော်အသားအထုသားပါအပါသားမဟုတ်ရှင်နော်မိုးပြအလျက်ချစ်ဖြားလေးပါလိမ္မော14500လို့လိမ္မော်ရောင်လေးရတယ်80တော့မရတော့ဘူးနော်ပေါင်90ကျော်လောက်ကနေ150ကျော် 160 ကျော်လောက်ထိကြပါတယ်။ဖဲဝိကြမယ်နော်။ဖဲဝိကြမယ်ရုံမဟုတ်ဘူး။ဒါဆိုချင်မှာရုံကလည်းစိတ်ကြည့်ပြ။ကျုံမှာဝိတိုင်း။၂ယောက်လုံးထားရေးဝိတာ။ပြရမယ်နော်။ဥပြရဖဲပြမယ်အင်ဂျီ size ။နင်အင်းနင်းဟောဣရွှေစင်နင်းလိမ္မော်ရောင်လေးလို့140ရရင်တော့150 160ကျော်ထိဝတ်လို့ရတယ်။အိမ်မော်မရှိတော့တော့တရောင်တစ်ထည့်ပဲပါလို့
ี่ยวดีปะคงอ่ะจูอ่ะเลยอะရှင်เจ๊ลูกญาติปะคงชายบ่าห่าเลยส่วนปะคงจูฉีไล่จูฉีเอาซวยลูกได้อะคั่วตาจูอ่ะฉีท่าอ่ะหมดเลยอะโตช่อลงลูกได้จูอ่ะอะเต๋มะหอบูปี้ยอดีมาရှင်แบกมาลงกั่นเนี่ยเนาะอามาเนี่ยอันยายซวยลูกได้ซวยลูกยาดีทาแล้วก็ไม่ตันเนาะลูกอะนอกแผ่ก็ไม่ซวยหน่าแล้วก็แล้วก็เว้นน่ะถ้าไม่ซวยหน่าเนาะลูกนี่มาซวยลูกยาดีนี่แล่นหน่านี่ลูกเปียดิมากูเลยกูถ้าเราเว้นลูกยาเนาะ160จอจริงลูกชิงเว้นลูกยาบางทีหมดปาบางทีอ่ะมีเนี่ยยาวอีกตัวเนี่ยไม่พูดตะเนี่ยทางอ่ะจ้ะทะเลียจ้ะรอขยันอย่างนี้เปียวพี่เนาะအဲ့ရခရံရအောင်အမဝစ်ထားတဲ့ပန်းခရံလေးလည်းရတယ်အဲ့ရခရံရအောင်ဒီစစ်တဲ့အင်ဒိုသားမဟုတ်ပါဘူးရှင်အကုန်လုံးလိုက်ဒီခေါအကုန်လိုက်ခြင်ပြီးတော့အဲ့ရခရံဒါလေးကတော့ခဲကြလို့ပြောပြီးနော်သူကကြည့်လို့အပြာရအောင်အတုံးတုံးလေးဒါလေးယူမယ်ဆိုရင်ခဲပြပြောပြီးပါခဲကြไซเดเวเนาะไซเดเวกูอะมาอะมาแท้เป่งเลยวุ้ยลุยอ่ะอะมาแท้วะเลยวุ้ยลุยอ่ะอะเลียอะหนัดจ้าลิอะหนัดจ้าไม่ใช่มาลุงๆอ่ะอะเลียอะหนัดอะจ้าอะเลียลิงมอยอ่ะคุณน่ะปะซนซีอ่ะสัวลิอ่ะตะคว้าปะซนซีอะเผ่อลิถ้าลงอ่ะลิงมอออเรนจ์ลิงมอลิเลยโมเออันเนี่ยวุฒาก็เลยเลยามั้ยเดี๋ยวคุณน่ะขยันยามั้ยแค่จ่ายามั้ยนอกจากที่ตั้งอย่างตั้งอย่างเลยยามั้ยตะแถว14,000เนี่ยมา900บาทแต่ตะแถวจันทร์นี่กุมีดาไปช่วยออกมาเนาะนอกแถวเวอมั้ยสุบิ๊อไม่ส่องเลยเราไม่ชื่อเรากุมีไอ้มูจ่ออันเนี่ยจ้าเซ็งนี่แท้สิดิเซ็งนี่ได้ละได้ละได้จิอุ๋นเนาะชินูไม่ใจลุไม่อยู่တော့อูสมาเลยจะมายุยไล่ดอมเลยมาเซ็งนี่อ่ะบาครีมไอ้อย่างบ่ไม่ใช่เนี่ยหรอกได้ไปละแล้วเนี่ยครีมลิอะลงลิเนี่ยครีมအသားအေးတယ်အပူစားမဟုတ်ဘူးစပန့်ကိုမှသူကစပန့်အပားဒီဂျစ်တယ်နိုင်လွန်အပားသားမဟုတ်ချီစပန့်အထူသားနော်ယူရီးယားချီစပန့်အထူ quality အမြင့်လိုင်းနေရပါဒါတွေကညီမတို့အလေးလိုက်တောင်ဖြတ်ပြီးတော့ဝယ်လို့မရတထား live မှာဝယ်တာမဟုတ်ဘူးညမက်ဆေ့ချ်မှာပြောပြလိုက်ဒါလေးက cream စစ်တရားလीနော်ဒါလေးလေးကเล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 အနောက်ကအပြာအကွက်ကလေးသူချင်းမိုင်စင်လို့ပါလို့လူမျိုးပေါ့နော်ဒါဆိုရင်ယူရီးယား ready made အင်ချီချီဝမ်ချီခောင်းဝင်အဲ့လိုမျိုးပုံစံလေးနဲ့တူတယ်ဒါပါမဟုတ်ဘူးနော်ဒါလေးဆက်လက်ပြောအနောက်ကဒါလေးကြည့်ဆက်လက်ပြောအဲ့ဒါအနက်အယုံမဝထားအစိမ့်လေးပြေးပါအောင်ပြချင်လို့နောက်မှကြာမင်းမဲ့ဖြစ်မှာအနောက်ပါအမလေးအဒီအစိမ့်လေးလည်းရှိရနော်အစိမ့်လေးချင်းနဲ့ရှိပြီပါအလေးကဖေးတာရောင်လေးအာပန်းရောင်အလေးကခရံခဲပြလိမ္မော်လို့ဝတ်ထားတဲ့ပန်းခရံအဲ့ကျွန်တော်ရှင်းပြောပါအလေးကဒီလိုအစိမ့်ပုတ်လေးအစိမ့်ပုတ်အောက်ကအနားလေးနဲ့လေးလေးလာရှင်းရှင်းလေးပေါ့နော်ဒါဖြောင်လိုက်လေးကိုပဲအပေါ်မှာအပွင့်အပွင့်လေးနေအလေးကလည်းအသားဆောင်တကယ်လို့အသားလက်တဲ့သူဆိုဒီစိတ်လေးလာလာအသားလက်တဲ့လူဆိုဒီကလေးကပို့ပြီးတော့လင်းတော့မှာအယုံမဝတ်ထားအနေနဲ့တူပဲနော်အဲ့လည်းအသိပုတ်လို့ဒါပဲနော်အစင်ကကုန်ပြီအဲ့တော့မမီလိုက်ကြည့်ချင်တာပြန်ကြည့်ချင်တဲ့အကြောင်းလေးတော့ပါဒါအကြောင်းဆုံးပါပဲဆက်ချပြပြရှိတော့ပါဘူးဒီထက်က
ထဲကအစင်းမရှိတော့ဘူးမွန်မွန်လေးကခဲပြယူမယ်နော်ဒီဟာလေးနော်ခဲပြအလျာလိမ်မော်လိမ်မော်လေးလားစိုးမိုးတရားပဲအဲ့မျိုးလေးဆိုလို့ရှိရင်ဥမာဟိုပေါ့နော်မင်းမျိုးလိုမျိုးအဲ့လိုတစ်ပင်လေးနဲ့စိမ့်စိမ့်ဆိုဆိုနေရာမျိုးလေးတွေဟို nature ပေါ့နော်အဲ့လိုမျိုးbeach လိုမျိုးပုံစံမျိုးပဲနဲ့ mountain bed လိုပုံစံမျိုးအဲ့လိုမျိုးပဲမှာဆိုရင်လှတယ်ဒါကအပြာအပွင့်ကျဲဒါကအပြာအပွင့်သေးအပြာအပွင့်သေးရဲ့အပြာအပွင့်ကြီးရဲ့တစ်ထည်ကို14000နဲ့မှာအရင်တစ်ခေါက်တုန်းကအရင်အရှိတစ်ခေါက်တောင်ရောက်တော့ဆိုညီမလေးဟိုပေါ်တော့၅ပေ1နဲ့၅ပေလောက်ဆိုအရန်ရှိမှာအမနဲ့ကိုအရန်ရှိအဲ့တစ်ခေါက်ကနည်းနည်းလေးတူထားတယ်ဒါပေမဲ့၅ပေ6အထိဝင်းရင်တော့မှခြေမျက်စိအောက်ထိရောက်တယ်နော်ဒါပေမဲ့ maxi dress ဆိုတော့ပုံနေမှာအရှိတစ်ခေါက်ကအမနဲ့ကိုကိုခြေဘွားထိရောက်ပြီအခုနည်းနည်းလေးတူထားတယ်နည်းနည်းလေးပဲကတ်တင်နည်းနည်းပြန်ချိန်ထားရပေါ့ပို့ပြီးအဆင်ပြေပါနော်အဲ့တော့အခုပြရတဲ့ကအယောင်ကြည့်ချင်တာလေးရှိရင်ပြန်ပြောပြပါ160ထိတော်ပါတယ်။အမှန်တန်တင်းလျှော့လာ။ဒါပြပဲရအောင်မစ္စတာလိုက်တော့။ပေါင်150ကျော်160ကျော်ထိတော်တယ်။ကျော်တော့ပါဘူး။ဒါလေးကအစိမ်းရောင်လေး။ဟုတ်မနော်ဒီ70လောက်ပဲကျန်မှာတော့တယ်။ဒီမဲ့ဆိုလို့ရှိရင်ကြောပါ။ရင်ကြီးချင်းရင်ပြပြပေးမယ်။ဒါလေးကအစိမ်း။နော်တော့ချီစပန်းတာအထူသား။ဒါလေးကပြီးတာ။အဖေဒီနားမှာနေဘဲဟိုချောင်းသွားမှမသိဘူးကဲတော့။ချောင်းသွား။ဟာကန်စားပါဦးလို့။ဒါလေးကအော်ပေါ့နော်။အဝါနဲ့ပန်းရောင်ပန်းရောင်။ပန်းရောင်လေးအဝါဖောက်မိသေးတာ။ဟဲ့ဒါလေးကခရမ်းခရမ်းလို့ကြည်လို့မျိုးအင်ဒိုအစင်နေချောင်းနေလေအဲ့ဒါတွေကဒီဂျစ်တယ်သားပေါ့နော်အရင်တော့အမတို့ဖောက်တဲ့ပေးတဲ့ဟာဖောက်တဲ့ပေးငားတဲ့တွဲငားတဲ့တွဲအဲ့ဒါကြတော့ဘယ်လိုပြောမလဲဈေးချုပ်ဆွာတဲ့ပြန်ရောင်းတဲ့ဖောက်တဲ့ရောင်းတဲ့ line ပေါ့နော်ဒီလိုအလှဝတ်တဲ့ line မဟုတ်ဘူးပေါ့ပေါ့ပါပါအင်းနေရင်ဝင်ဝင်မဲ့အင်းနေအိတ်တဲ့ခါဝင်မဲ့ဟိုအင်းနာပတ်ဝင်အဲ့လိုမျိုးထားသွားထားအပြစ်အလှဝင်မဟုတ်ပေါ့နော်အဲ့ဒါကြတော့ဈေးအယော့ line ခေါ်မှာပေါ့အမတို့ digital ဖောက်တဲ့ဈေးမှာ8000 9000 in တော့ 9000 ကျော်ခု 8000 8000ဒါတွေကကြတော့ intro line လိုမျိုးအသားအထူးသားနွဲထာလီဝင်ချိန်အစိမ်းရောင်လေးယူမယ်ဒါလေးကကြတော့ခရမ်းရောင်ပါဒါတွေက order ချုပ်တီးတက်ချုပ်ရိုးအကောင်အမြင့် line ပေါ့နော်ဟိုလိုမျိုးဈေးချုပ်အများချုပ်ဟာမဟုတ်ဘူးတထည်စီကြည့်လိုက်ရင်အကြောင်းမလို့ချောင်းကျင်တာပေါ့လောက်အများကြီးပွားစီတောင်မော်လာလောအမောခံမင်းပြောချင်မူငားတဲ့ငားရောင်လိုက်မယ်တရောင်ကိုအထည်20လောက်ထွက်မယ်အဲ့လိုမျိုးရောင်းချင်တာပေါ့ဟိုအဲ့လိုရောင်းလို့မရအစဝယ်တစောက်တစ်ထည်ပဲချုပ်လို့ရတယ်လို့အစရအလိတ်လိုက်ဝယ်လို့မရအောင်ဒီလိုလိုက်ရင်နော်ဒါလေးကကြတော့အပြာမိုးပြရောင်ကိုမှသူအပွင့်ကျဲလေးဘယ်လိရဲမော်မဟုတ်တယ်သူစပန်ကိုမှအဲချီစပန်အထူးမဝင်းပပငင်ရပန်းရောင်လေးယူမယ်နော်ဟိုပန်းနဲ့အဝါလေးဒါလေးလာရအကြလေးအသားအေးရနိုင်လွန်သားချီပွန်သားအပူသားမဟုတ်ချီစပန်အထူးသားအင်ဒိုစပန်လိုမျိုးပုံစံမျိုးအသားပေါ့နော်နိုင်ဟိုပါလေအားပါလေဒီဂျစ်တယ်နိုင်လွန်သားမဟုတ်ဒါလေးကငူပြရအောင်အပြအပွင့်သေးလေး14500ပါ5ပေနစ်ဆိုရင်တော့အောက်ထိရောက်မှာလုံးဝဒါ maxi dress အပုံပုံနေမှာပုံနေမှာဆိုဖနှက်မြင့်နဲ့စီးပေါ့နော်5ပေနစ်ခြေနဲ့စီးအောက်ခြေကွားထိအရှိဒါလေးကဘာပြဘန်းပြသေးဝင်ဒီတစ်မျိုးပဲဒီတစ်မျိုးပဲဒါကောင်းအောင်ရောင်းမှာကုံမနောက်တစ်မျိုးတော့မှာကောင်းအောင်ပဲအော်ငွေထားတဲ့ရောင်လေးလည်းရရနော်ဝတ်ထားတဲ့ရောင်ဝတ်ထားတာလေးချုပ်ပေးမှာဒီမှာလားလက်ရီမှာအဲ့တော့ဒီခရမ်းလေးရဲ့ခုနဒီပေရာရောင်လေးရဲ့အပြာနှစ်ထည်ပေါ့နော်အပြာအပွင့်အကြီးရဲ့အပြာပွင့်သေးရဲ့ဒီလိမ်မော်လေးလည်းရှိသေးရဲ့လာရဲ့
အောင်ဆောင်အေမန်လီယားဆိုအရန်ပူလို့ဟို3မိုင်ပဲ13မိုင်13မိုင်လား3မိုင်5မိုင်6မိုင်အဲ့လိုပဲပူလို့ရေကစားသွားဓပုံပညာရရင်တော့လာတယ်เนาะဒါလေးရယူရဲပဲထားသွားထားလာဟိုဟိုជីជីသွားလဲလာစပက်မိမယ်မတော်တက်တောင်းတက်တာရှိမယ်ဒီဇိုင်းကြတယ်စတိုင်ကြတယ်ဒါလေးကအပြာအကွက်မွန်လေးကအပြာအပွင့်ဆိုပါတော့အကြီးเนาะပွင့်ကြီးလားဒါလေး